Hello, hello, mitdc official YouTube channel လေးပြီးတော့ကြိုဆိုလိုက်ပါပဲကျွန်တော်ဒီနေ့မျှဝေပေးတော့မယ်တင်ခင်းတာတော့ကျွန်တော်ရဲ့ကွန်ပျူတာအသုံးပြုတဲ့ညီကောင်မောင်နှမတွေပေါ့နော်ဖုန်းအလားလေးတွေတုံးချင်တယ်ဆိုရင်ဒီမှာ download ဆွဲရမလဲဆိုတော့ဒါမိခွန်းလေးကိုကျွန်တော်ဒီဗီဒီယိုထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်နော်ကျွန်တော် Photoshop ပဲတုံး Microsoft Word ပဲတုံးAdobe After Effects ပဲတုံးပေါ့နော် Premiere ပဲတုံးIllustrator ပဲတုံးဖောင်းအလှလေးတွေလိုအပ်ပါတယ်အဲ့ဖောင်းအလှလေးတွေရှိမှတာလည်းကျွန်တော်တို့ design လှလေးတွေကိုရေးဆွဲနိုင်မှာဖြစ်ပါတယ်အဲ့ခါကျတော့ကိုကဖောင်းတဲ့အများကြီး download ရတဲ့ website တစ်ခုနဲ့ကျွန်တော်ဒီနေ့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်ဒီတင်ခင်းတာကြတော့ computer သုံးတဲ့လူတိုင်းတည်ထားတဲ့တင်ခင်းတာတစ်ခုဖြစ်ပါတယ် computer သုံးလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဒီ software တွေကကိုယ့်ရဲ့ computer ထဲမှာမရှိမဖြစ်မပါမဖြစ်မသုံးမဖြစ်သုံးရမယ့် software တွေဖြစ်ပါတယ်ဒီ software တွေကိုကျွန်တော်သုံးနေလို့ရှိရင် software မှာစာရရမယ်ဆိုရင်တော့ကျွန်တော်တို့က font ဆိုတဲ့ပြဿနာရှိပါတယ် font လိုအပ်တာပေါ့နော် font အလားလေးတွေလိုအပ်ပါတယ်အဲ့ font အလားလေးတွေဘယ်မှာ down အောင်မလဲဆိုတော့ကျွန်တော်တို့လိုက်ကြည့်အောင်အခုဆိုရင်တော့ကျွန်တော်တို့ကဒါ browser တစ်ခုခုထဲဝင်မယ်ပေါ့နော်ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီ Google ထဲကိုရောက်တော့မယ်Google ထဲကိုရောက်တဲ့အခါကျတော့ကျွန်တော်တို့တွေfontspace.com ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ်fontspace.com နော်ဒီ fontspace.com ကိုရိုက်ထည့်ပေးလိုက်လို့ရှိရင်ဒီနေရာလေးမှာပေါ့နော်fontspace free fonts ဒီမှာ font ခုစေရထောင်းတောင်းတိန်တသိန်း fonts download ဆွဲလို့ရတယ်နော်fonts တွေအများကြီးရှိပါတယ်ဒီထဲမှာနော်ဒါဆိုရင်ကျွန်တော်ဒီfont ကနေပြီးတော့ကိုကြိုက်တဲ့ font လေးတွေပေါ့နော်ကိုဘာ font ကိုကြိုက်တယ်ပေါ့နော်အဲ့ဒီဟာလေးတွေကိုကျွန်တော်ဒေါင်းမယ်ပေါ့နော်ဒေါင်းမယ်ဆိုရင်ဒီမှာဖောင်းလေးတွေအများကြီးရှိအဲ့ဒါကိုကဒီဇိုင်နာတယောက်ပဲဖြစ်ဖြစ်နော်ကိုဆိုင်ဖွင့်ထားတာပဲဖြစ်ဖြစ်အဲ့ဒီမှာကိုဒေါင်းမဲ့ဖုန်းတွေကိုဒီထဲမှာရှာလို့ရတယ်ပေါ့နော်ရှာလို့ရတယ်အဲ့ဒီမှာဖုန်းဆိုတာရှိတယ်နောက်ပြီးတော့ဒီဘက်မှာဆိုရင်ဖုန်းတွေအများကြီးပေါ့နော်ဒါပုံစံတွေအများကြီးရှိပါတယ်ဒီဖုန်းကိုလည်းကျွန်တော်တို့ဒီcool style လားတို့မ handwriting လား handwriting ဆိုရင် handwriting style လေးတွေကိုသူကရှာပေးမှာဖြစ်ပါတယ်ဒါဆိုရင် handwriting style လေးတွေပေါ့နော်ဒါ handwriting လေးတွေပေါ့နော်ကျွန်တော်ဒီနေရာမှာနမူနာတစ်ခုအနေနဲ့ဒီ handwriting ဒီကောင်လေးကိုကျွန်တော်ကြိုက်တယ်ဆိုပါလို့နော်အဲ့ကောင်လေးကို down မယ်ဆိုရင်ဒီမှာ download ဆိုတဲ့ cloud လေးရှိပါတယ် personal use free တဲ့သူက free ပေးထားတာပါဒီ download ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့တွေခဏလေးကြည့်မယ်ဒီမှာ down ပြီးတော့နော်down ပြီးပြီဆိုရင်တော့ကျွန်တော်တို့ကကို download ထဲမှာရောက်သွားပြီပေါ့နော်အဲ့လိုမျိုးဆိုရင်ဒီနေရာမှာရှာလို့မရလို့ရှိရင်တော့ကျွန်တော်တို့ကဒီမှာသွားကြည့်လို့ရလဲကို down လိုက်တဲ့ကိုကွန်ပျူတာထဲကိုဝင်တယ်ကွန်ပျူတာထဲကိုဒီကွန်ပျူတာ PC ပေါ့နော်ဒီ PC ကို double click နှိပ်လိုက်ပါ right click down open နဲ့ဖွင့်လို့ရပါတယ်ဒါဆိုရင်ဒီနေရာမှာ download ဆိုတာရှိပါတယ် download ကိုနှစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒီနေရာမှာ right click down ကျွန်တော်တို့တွေextract here နဲ့ဖြည့်လိုက်ပါမယ်ဒါဆိုရင်ဒီနေရာမှာ MISC ဆိုတာရှိပါတယ်readme เนาะသူက readme text လို့သူရေးထားတယ် hello thanks for downloading simple installation one click to install please follow our သူကဒါလေးတွေသူရဲ့ဟွာလေးတွေကိုသူပြောထားတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာကြည့်အောင်เนาะအဲ့ဖုန်းကပဲရောက်တော့လဲဆိုတော့ဒီနေရာရောက်သွားเนาะသူကကဲဒါဆိုရင်အဲ့ဖုန်းကိုကျွန်တော်ဒီထည့်မှာပဲထားလိုက်เนาะဒီကနေပြီးတော့ install လုပ်မယ်เนาะ font တစ်ခုခုကို install လုပ်ချင်တယ်ဆိုရင်တော့သူက right click ထောက်ပြီးတော့ဒီနေရာမှာ install for all users ဆိုပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်เนาะ install for all users နှိပ်ပေးလိုက်လို့ရှိရင်သူက install လုပ်ပြီးတော့ဖြစ်ပါတယ်အရင်လွယ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဒီ darlington demo ဆိုတဲ့ဖုန်းကို Photoshop မှာအသုံးပြုကြည့်အောင်เนาะ Photoshop မှာအသုံးပြုကြည့်မယ်ဖြစ်တဲ့အတွက်ကျွန်တော်တို့ Photoshop ဖုန်းကို Photoshop software ကိုဖွင့်လိုက်မယ်เนาะ Photoshop software ကိုဖွင့်တဲ့အခါမှာ right click တောက်ပြီးတော့ open နဲ့ဖွင့်လို့ရသလိုသူက keyboard ပေါ်က enter ကိုခေါက်လိုက်ရင်လေ Photoshop software ကပွင့်လာမှာဖြစ်ပါတယ်เนาะ software ဖွင့်တဲ့နည်းတွေကတော့အများကြီးရှိပါတယ်ဒါဆိုရင်ကျွန်တော်တို့ကဒါ Photoshop ကဒါကြောင့်အခုလက်ရှိအသုံးပြုနေတဲ့ Photoshop ကတော့ CC 2022ပေါ့နော်ကဲအဲ့လိုဆိုရင်ဒီ CC 2022မှာကျွန်တော်တို့ကဒီ create a new ဆိုတဲ့စာရွက်တွေယူလိုက်မယ်အဲ့နေရာမှာ
printing လုံးမယ်ဆိုရင်တော့ကျွန်တော် printing ကိုသွားမယ်ပြီးရင်တုံးပေါင်းကျွန်တော်တို့က video and film and video ပေါ့နော် video edit သမားတွေအတွက်ဆိုတော့ဒါကိုရွေးမယ်ပေါ့နော်ပြီးတော့အဲ့နေရာမှာ HTV 1080ရှိမယ်1090 1080ဒီကောင်လေးကိုရွေးလိုက်မယ်ပြီးရင်ဒီမှာ automatic ဆိုတာရွေးထားပြီးသားเนาะပြီးရင် create ဆိုတာနေလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ YouTube video cover address ဆိုရင်ဒါဆိုရင်အဆင်ပြေတော့ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာဖုန်းအစားလေးတွေတုံးမယ်ပေါ့နော်ဖုန်းအစားလေးတွေတုံးမယ်နောက်တခြားတမင်းလာလေးတွေကျွန်တော်တို့ကဖန်တီးရှင်နေပေါ့နော်တမင်းလာလေးတွေဖန်တီးရှင်နေဆိုရင်ဒီမှာအခု Photoshop ထဲကိုလာမယ်လာပြီးတော့ကျွန်တော်တို့စာရေးမှာပေါ့နော်စာရေးမယ်ဆိုရင်ဘာလို့လဲဆိုတော့ဒီနေရာမှာဆိုရင် horizontal type 2ကိုယူလိုက်တယ် horizontal type 2ကိုယူလိုက်ပြီးတော့ကျွန်တော်ဒီနေရာမှာအခုနကဖုန်းကိုရိုက်ရှာမယ်ပေါ့နော်Darlington di Morigula ရှိမယ်နော်ဒီဟာလေးပေါ့နော် Darlington di Morigula နော်အဲ့နေရာမှာကျွန်တော်ကဒီနေရာမှာဒီစာရွက်ပေါ်မှာကလေးတစ်ချက်ချလိုက်မယ်ပြီးတော့ font size ကိုလို့သလိုအကြည့်သေးမြင်တောင်ဆိုပြီးတော့ကျွန်တော်ယူလိုက်မယ်စာရေးလိုက်ပါတယ်ပြီးရင် select all လုပ်လိုက်ပါတယ်ပြီးရင်တော့ကိုလိုချင်တဲ့ color လေးထည့်လိုက်ပါတယ်ဒါတော့အခုနကကျွန်တော်တို့ကျော်ရဲဒါဒီလိုမျိုးဖောင်းကိုဒီကနေတောင်းလိုက်တာပဲဖြစ်ပါတယ်ဒီလိုမျိုးပေါ့နော်ဒါဆိုရင်ကျွန်တော်တို့က handwriting style လေးတွေပေါ့နော် handwriting style လေးတွေကျွန်တော်တို့ကလက်မှတ်ထိုးချင်တာပဲဖြစ်ဖြစ်ဒီနားလေးမှာတချို့နေရာလေးတွေမှာဆိုရင်ဒီနားလေးတွေမှာပေါ့နော်ဒါလက်မှတ်အနေနဲ့ပေါ့နော်ကိုကသုံးလို့ရမှာဖြစ်ပါတယ်နော်အဲ့ခါမှာကိုကတကယ်လို့ဒီဟာလေးကိုပို့ပြီးတော့ဆက်အောင်လုပ်ချင်တယ်ဆိုရင်ကျွန်တော်တို့အတီပြလိုက်တာပေါ့နော်ပြီးရင်ကျွန်တော်တို့ကဒီနေရာမှာဒီနေရာ layer ဆိုတဲ့နေရာမှာပေါ့နော် layer တော့ဘယ်နေရာမှာပဲထားလို့ရပါတယ်အဲ့ layer မှာကျွန်တော်တို့ကဘာလုပ်မှလဲဆိုတော့ဒီ effects ထဲဝင်မယ် drop shadow ထဲဝင်မယ် drop shadow ထဲမှာဆိုရင်မြင်ကြတဲ့ drop shadow လေးတွေကိုကျွန်တော်တို့ကဘာလုပ်ပေးလို့ရလဲဆိုတော့ပြင်ပေးလို့ရနော်ကိုဒါတော့ကိုကြိုက်တဲ့အနေထားလေးတွေထားပေးလို့ရတယ်ဒါတော့ဘိုးအနေထားဘိုးတင်တဲ့အနေထားဒါမျိုးလေးတွေပေါ့နော်ကိုကြိုက်တယ်လို့ဒါကတော့ကစားပေးလို့ရပါတယ်ဒါ distance ကလည်းကိုလိုချင်တဲ့အနေထားလေးတွေကို design လာလေးတွေဆွဲလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့အပြင်မှာလက်မှတ်ထိုးတဲ့ပုံစံမျိုးပေါ့နော်ဒါဆိုရင်ဓာတ်ပုံတွေမှာလည်းတချို့ဓာတ်ပုံတွေမှာကိုရဲ့လက်မှတ်တွေကိုထိုးချင်တဲ့အခါမှာဒီလိုမျိုးတွေကျွန်တော်တို့ဖန်တီးလို့ရမှာဖြစ်ပါတယ်ဒါကတော့ဒီလိုမျိုး font တစ်ခုဒီလိုမျိုးပုံစံတစ်ခုရရှိဖို့အတွက်ကျွန်တော်တို့ကအဓိကဒီ website ကိုတည်ထားဖို့လိုတယ်အဲ့ website ကိုလည်းကျွန်တော် video description အောက်မှာထည့်ပေးထားမှာဖြစ်ပါတယ်ဒါဆိုရင်ဒီအထက်မှာကြတော့ကျွန်တော်ကအခုနက category တွေအများကြီးထည့်တာပေါ့နော်ဒါကြတော့ handwriting style font style လေးတွေဖြစ်ပါတယ်အဲ့ handwriting font style လေးတွေမှာဆိုရင်နောက်ထပ်အများကြီးဖုန်းတွေရှိပါသေးတယ်အဲ့ဒီမှာဆိုရင်ဒီ handwriting ထဲမှာတခါ kiss handwriting ခလေးလက်ရပုံစံမျိုးလားသို့မဟုတ် cute handwriting ပုံစံမျိုးလား pretty handwriting ပုံစံမျိုးလားသို့မဟုတ် fancy handwriting ပုံစံမျိုးလား girly handwriting ပုံစံမျိုးလားပုံစံလေးတွေကအများကြီးထောင်တောင်းသူပြောထားတာဘယ်လောက်တော့ပြောထားလဲဆိုတော့ဖုန်းလေးတွေကသူစီမှာဘယ်လောက်တော့များလဲဆိုတော့တိန့်ကျော်ရှိတယ်လို့ပြောထားပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့အတွက်လုံလောက်မယ်လို့ထင်ပါတယ်ဖုန်းလေးတွေဒီမှာဆိုရင်လည်းအများကြီးရှိတယ်ဒီမှာဆိုရင်လည်းအများကြီးရှိတယ်ပေါ့နော်အဲ့ဒီကမှကိုဓာတ်ပုံသမားဆိုရင်တော့ကိုဓာတ်ပုံမှာလိုက်ဖဲမဲ့ဖုန်းကိုဒီကရွေးချယ်ပြီးတော့ download ရပါတယ်ကိုတစ်ခုချင်းစီကိုကျွန်တော်တို့ဒီမှာဆိုရင်ဒါ 3D ဆိုရင် 3D ပုံစံမျိုးလေးတွေကိုdown ယူပြီးတော့ install လုပ်လို့ရပါတယ်အရင်ကတန်ဖိုးရှိတဲ့ website တစ်ခုဖြစ်ပါတယ်အကုန်လုံးက free သုံးလို့ရမှာဖြစ်ပါတယ်ကဲအဲ့ဒါတော့ပြီးရင်ဒီဘက်မှာဆိုရင် style လေးတွေရှိတယ် style ဘယ်လိုမျိုး style လေးတွေယူမှာလား famous style လား present and future font style လား older font style လားဆိုပြီးတော့ရှိတယ်နောက် collection ပေါ့နော် collection လေးတွေပေါ့နော် collection ဒါအုပ်စုလေးတွေပေါ့နော်သူနဲ့တွေ့ရအုပ်စုလေးတွေရွေးထားတဲ့ဟာပုံစံမျိုးဒါဆိုရင်ဒါ font အပင်လေးတွေပေါ့နော်ဒါဆိုရင် font 4000 font လေးတွေဖြစ်ပါတယ်ဒါ
ဘောလုံးအိမ်တွေဒီဇိုင်းဆွဲရခါမှာလေဒီကဖောင်လေးတွေယူသုံးပြီးတော့ကျွန်တော်တို့ဒီဇိုင်းလားလေးတွေဆွဲလို့ရပါတယ်ဒါကတော့ကိုမိမိစကြိုက်ပါနော် font generator เนาะဒီဘက်မှာဒါ font generator နော်ဒါတော့ထားလိုက်ကိုလည်းဝင်ပြီးတော့လေ့လာလို့ရပါတယ်ဒီဘက်မှာနောက်ထပ် designer တို့ staff တို့ဒါအများကြီးရှိပါတယ်ဒီ website ကတော့ font နဲ့ပတ်သက်ပြီးတော့ပဲသူကတည်တံ့တင်ပေးတဲ့ website ဖြစ်တဲ့အတွက် font အစုံပေါ့နော်ကိုယ့်ရဲ့ computer ထဲမှာ font အစုံ down ပြီးတော့ install လုပ်ထားမယ်ဆိုရင်ဒီ website ကတော့အရင်ကိုဒါကွန်ပျူတာသမားတွေအတွက်တန်ဖိုးရှိတဲ့ website တစ်ခုဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဒီလိုမျိုးအကျိုးရှိတဲ့ဗီဒီယိုလေးတွေကိုလည်းတင်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ mitdc official YouTube channel ကို subscribe မလုပ်ရသေးရင် subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုခဲ့ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ